ကျွန်တော်ဒီနေ့ပြောမယ့်အကြောင်းလေးကတော့ Sketchup file တွေဆွဲတဲ့အခါမှာ file လေးကြီးတွေဆွဲတဲ့အခါမှာဒီလိုမျိုးလှည့်ဖို့ကြိုးစားတဲ့အခါမှာထစ်နေတဲ့တာကိုတွေ့ရမှာပါစက်ကမနိုင်တော့ပဲထစ်နေတဲ့ပုံစံမျိုးဖြစ်နေတာဖြစ်ပါတယ်အဲမျိုးကိုဘယ်လိုဖြေရှင်းလို့ရလဲဆိုတော့ပထမဆုံးအနေနဲ့ဒီ style ဆိုတဲ့ tab တွေက edit ဆိုတဲ့ tab တွေကိုတွားလိုက်ပါပြီး profile ကိုမှန်ချစ်တာကိုဖြုတ်ပေးလိုက်ပါအဲ့ဒါဆိုရင်တော့smooth ဖြစ်နဲ့မှလှည့်နိုင်မှာဖြစ်ပါတယ်အဲ့ထက်မှပိုပြီးလိုချင်နေဆိုရင်တော့ edge ဆိုတဲ့ဟာလေးကိုဖြုတ်လို့ရပါတယ်ဒါပေမဲ့ edge ကိုဖြုတ်လိုက်ရင်တော့ခုလိုမျိုး line တွေဆွဲတဲ့အခါမှာအနည်းငယ်ခတ်သွားမှာဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့လိုအပ်ရင်တော့ profile ကိုပဲဖြုတ်ပြီးတော့ Sketchup file လေးတွေကိုပေါ်ပါလှည့်ပြီးတော့ဆွဲနိုင်ပါတယ်အခုဆွဲထားတဲ့ project လေးကတော့ဒါ second year မှာဆွဲခဲ့တဲ့ Man on Water ဆိုတဲ့ project လေးပေါ့နော်အဲ project ကြောင့်လေးကိုတော့နောက်ကြိုရင်ဗီဒီယိုလေးတစ်ခုတက်လုပ်ပြီးတော့တင်ဖြစ်ဖို့ရှိမယ်လို့တော့ထင်ပါတယ်